မင်္ဂလာပါဦးကျော်စန္ဒရှင်မင်္ဂလာပါဗျာရှင်မြန်မာနိုင်ငံဒီမိုကရေစီအရေးမှာဒီမြန်မာကနေပြီးတော့အမေရိကန်ကိုတို့တော်တော်ကလေးအားထားတာကိုတွေ့ရပါတယ်အဲ့တော့အထူးသဖြင့်အနောက်နိုင်ငံတွေကိုလည်းအားထားရဆိုရင်အမေရိကန်ကိုပို့ပြီးတော့အားကိုးတဲ့သဘောရှိပါတယ်အဲ့တော့ဒီနေရာမှာအမေရိကန်ကိုတကယ်ပဲအားကိုးတိုက်ပါသလားအားကိုးတိုက်သလားဆိုတော့အားကိုးတာကတော့အပြစ်ပြောစရာမရှိပါဘူးအကူအညီလုံနေတဲ့အခါမှာတော့တိုင်းကအားကိုးရှာရတဲ့သဘောပါပါပဲဒါပေမဲ့အမေရိကန်ကဘလောက်ကူညီနိုင်မလဲလုံလုံလရလရသူ့ကိုအားထောက်တော့မရဘူးသူရဲ့အကူအညီကတော့မျောလင်းတာမမှားဘူးလို့ပြောရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီမိုကရေစီအရေးဆိုတာသိကျပြန့်တယ်အဓိကအချင်းဒီမိုကရေစီဖြစ်လာဖို့အတွက်အဓိကနှစ်ပိုင်းခွဲလို့ပြောရပါလိမ့်ပထမတစ်ပိုင်းကဒီမိုကရေစီအတွက်အဟံတာအဓိကဖြစ်နေတဲ့အာနာရှင်စတိတ်ကိုဖယ်ရှားပြရမယ်အဲ့ပြီးတော့အဲ့ဒီလမ်းပိတ်ဆို့နေတာဖယ်ရှားပြီးမှဒီမိုကရေစီလမ်းကိုဆောက်လှမ်းဖို့အတွက်ဒီမိုကရေစီဖုံဆွေးကိုလှုပ်လာရမှာဖြစ်တယ်ဆိုတော့ပထမပိုင်းဖြစ်တဲ့အာနာရှင်ဖယ်ရှားရေးကိစ္စသိခက်ခဲတဲ့ကိစ္စပါဒီကိစ္စမှာအမေရိကန်ဘယ်လောက်ထိကိုထိလဲရောက်ထဲထဲဝင်ပါလာနိုင်မလဲဆိုတော့သိမေးခွန်းထုတ်စရာဖြစ်ပါတယ်အခုပဲသူတို့က NDAA Burma Extra ကိုပြဋ္ဌာန်းထားတဲ့နှစ်ပဲပြည့်တော့မယ်အဲ့ဒီမှာကတိပေးထားတဲ့ပြောထားတဲ့အချက်လက်တွေပေါ့လေ non lethal assistant ပေးမယ်ဘာညာဆိုရတယ်ဘာမှအကောင့်ထဲပေါ်တာစတင်လာတာလည်းမကြသေးဘူးဆိုတော့အဲ့ဒီဟာတွေကိုသိမျောလင်းနေလို့တော့မဖြစ်ဘူးလို့ထင်ပါတယ်အဲ့ဒါဘာပဲနဲ့ပြောရင် American ကတော့သူ့ကိုသူပါဟို democracy ပြယုတ်ပေါ့လူခွင့်ရင်းနဲ့ democracy ပြယုတ်တစ်ခုအဖြစ်သူ့ကိုသူသတ်မှတ်ထားပါတယ်ဆိုတော့ဒီလိုမျိုးသတ်မှတ်ထားတဲ့နေရာမှာမူဝါဒတွေမှလည်းဒီလိုပဲပေါ်ပြပါတယ်အဲ့တော့ဒီလိုသတ်မှတ်ထားတာဟာဘလောက်အတိုင်းအတာထိမှန်ကန်ပါသလဲလူခွင့်ရေးဆိုတော့အမေရိကန်နိုင်ငံပေါ်ထွန်းလာကြရတာလူခွင့်ရေးအတွက်စပြီးလှုပ်လာတာပဲ liberty equality fraternity ဆိုတဲ့ကြော်စံနဲ့လှုပ်လာဆိုတော့လူခွင့်ရေးသူတို့မှစကြတဲ့ပါပါတယ်ဒါပေမဲ့ democracy လည်းသူတို့မှပါတယ်သို့သော်ဒီဝါဒကိုနိုင်ငံတော်ပြန့်နှံ့သွားအောင်အမေရိကန်ဥဆောင်လှုပ်ဆောင်မယ်ဆိုတဲ့အယူဆကမရှိခဲ့ပါဘူးအစတုန်းကအမေရိကန်ရဲ့နိုင်ငံရေးဝန်ထမ်းဟာပထမကွာစစ်ပြီးတဲ့အထိကမတိုင်ခင်အထိက isolationist သူကနေခဲ့တာအတိကပါဝင်လာတာဒုတိယကမ္ဘာစစ်ပြီးမှဆိုဗီယက်ပြည်ထောင်စုကအရှေ့ဥရောပနိုင်ငံတို့သိမ့်ပိုက်ပြီးတော့ကွန်မြူနစ်နဲ့လှုပ်ခိုင်းတဲ့အခါမှာအဲဒီအရှေ့ဥရောပနိုင်ငံတွေကွန်မြူနစ်အာဏာရှင်လက်ကလွတ်မြောက်အောင်အမေရိကန်ကကူညီဖို့အတွက်သူတို့မူဝါဒချပြီးလှုပ်တယ်အဲဒီတော့သမ္မတဟယ်ရီထရူမန်ဆိုတော့အဲဒီမူဝါဒက Truman Doctrine ကိုခေါ်ပါတယ်ဒီပိုင်းမှာဆိုတော့ Truman Doctrine နဲ့သူတို့နိုင်ငံတို့သူတကယ်ပဲကူညီပြီးတော့လှုပ်ဆောင်ခဲ့ပါတယ်ဆိုတော့အဲ့လိုလှုပ်လှုပ်လာခဲ့တာအဲ့ဒီမှာစပြီးတော့ကမ္ဘာမှာသူတို့ဟာ Democracy Champion ဆိုတဲ့ပုံစံမျိုးတစ်ဖြည်းဖြည်းဖြစ်လာတယ်။နောက်အခုနောက်ဆုံးဖြစ်နေတာကတော့တရုတ်ပေါ့လေ Ukraine မှာတော့နိုင်ငံနဲ့ကိုထိလဲမပါဘူးအကူအညီပေးတာသာဖြစ်တယ်။ NATO ကလည်းပဲလက်နက်အကူအညီပေးတာသာဖြစ်တယ်။ဆိုတော့ Taiwan မှာကြတော့ Taiwan ဆွေတော့မထိနဲ့ငါတို့လုပ်မယ်ဆိုပြီးတော့လင်းပြန်လာရင်သူတို့ကလည်းပြန်ပြတာတွေပါလေအများကြီးလုပ်နေဆိုတော့တချို့ကပညာရှင်တွေကကင်ပွန်းတက်ကြတယ် Biden Doctrine နဲ့ခေါင်းက Truman Doctrine လောက်ခဲ့လို့ပဲ Taiwan ကိစ္စမှာတော့တေကိုဟန်တာဖို့အတွက် American ဆိုတော့လုပ်နေဆိုတော့ပြောပါတယ်ဆိုတော့သူတို့ဟာ Democracy Champion ဟုတ်လားမဟုတ်လားဆိုတော့အဲ့ဒီမှာတော့စောင့်ကြည့်နေရတဲ့အခြေအနေဖြစ်ပါတယ်ဘယ်လိုဖြစ်လာမလဲဆိုတာကတော့ဟုတ်ပါတယ်ဒီမှာလဲလေဒီ Taiwan အရေးမှာကြတော့ American ကထဲထဲဝင်ဝင်ကိုကူညီအောင်တွေ့ရပါတယ်အဲ့တော့တစ်ဖက်ကပြောမယ်ဆိုရင်မြန်မာနိုင်ငံကရောသူကလေတရုတ်ရဲ့ဩဇာဆက်ကွင်းထဲကိုကြာနေတယ်လို့ပြောလို့ရနိုင်တဲ့အနေထားပါ။ဒါဆိုမြန်မာနိုင်ငံကျတော့အမေရိကန်ဘာလို့ဒီလောက်ထိမကူညီရပါလဲ။အာချက်မှန်းကျင်လို့ရပါတယ်။အမေရိကတရုတ်ရဲ့တိုင်ဝမ်အပေါ်မှာချင်းကြောက်မှုနဲ့မြန်မာနိုင်ငံအပေါ်ချင်းကြောက်မှုဘယ်ဟာပူကြည့်စလဲကြည့်လိုက်ရင်စိစာထင်ရှားတယ်။တရုတ်ကတိုင်ဝမ်ကိုပူပြီးချင်းချောက်တယ်။တိုင်ဝမ်ကသူတို့နိုင်ငံရဲ့တစိတ္တေသလို့သူတို့သတ်မှတ်ထားတာဖြစ်တယ်။အမေရိကန်ကလည်းအဲ့ဒါ One China Policy ဆိုတာကိုလက်ခံခဲ့တာ။ဒါကြောင့်လည်းပဲသူတို့နဲ့နောက်တရုတ်နဲ့အမေရိကန်ဆက်ဆံရေးဆိုတာစတင်လာတာဖြစ်ပါတယ်။အခုခါမှာကျတော့အမေရိကန်ကဒီကိစ္စကိုပြန်ပြင်ကျင်တဲ့လေသံတွေပြစ်လာတော့တရုတ်ကလည်းဒါကိုပြန်ပြီးတော့တင်းကျပ်လာတဲ့သဘောဆိုတော့တိုင်ဝမ်အပေါ်မှာတရုတ်ရဲ့ချင်းချောက်မှုကပူပြီးပြင်းထန်ပါတယ်။မြန်မာနိုင်ငံအပေါ်မှာတရုတ်ရဲ့ချင်းချောက်မှုကလောက်တိမပြင်းထန်ပါဘူး။မြန်မာနိုင်ငံမှာသူတို့ရဲ့အကျိုးစီးပွားအကျိုးစီးပွားဆိုစီးပွားရေးအကျိုးစီးပွားရှိမယ်။စီးရေးအဖြစ်မဟာဗျူဟာအကျိုးစီးပွားရှိမယ်။စီဘဲဂျိုစီဘာရေနံပိုင်လိုက်ကြောက်ဖြူအပ်စင်တဲ့ကိစ္စကိုပြောနေရတယ်။တရုတ်ရရှိတဲ့တခြားဒေသရရှိတဲ့ရေနံနေနဲ့ဆိုင်မြန်မာနိုင်ငံဖြတ်လာတဲ့ရေနံဟာစိတ်များပြားလွန်းတဲ့ပမာဏမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီမြန်မာနိုင်ငံတဆင့်အိန္ဒိယသမုဒ္ဒရာကိုစီရေးအဖြစ်ထွက်ပေါက်ရဖို့အတွက်ဂူဂူကျွန်းတို့မှာအညာစီရေးစခန်းတိဆောက်တဲ့ဆွဲဟာဖြစ်လာတဲ့အဲ့ဒီအပိုင်းကတော့နည်းနည်းပူပြီးအရေးကြီးပါတယ်။သို့တော်လည်းပဲတချိန်နှင်းမှမှတ်ထားမှာကတော့တရုတ်ဟာမြန်မာနိုင်ငံအပေါ်မှာ
ဒါဩဇာလွှမ်းမိုးခွင့်ဒီစီးပွားရေးအဖြစ်အင်းကြီးနိုင်ငံဖြစ်နေတဲ့အတွက်ကြောင့်မြန်မာအရေးနဲ့ပတ်သက်တဲ့တရုတ်ပြည်အမေရိကန်ထက်အရေးပါတယ်ဆိုတော့အမေရိကန်ကိုယ်တိုင်ကအသိမှတ်ပြုတယ်ကျွန်တော်မြန်မာနိုင်ငံမှာတာဝန်ကျဘူးတဲ့သံကြီးတမန်ကြီးအမေရိကန်သံတမန်ကြီးတွေအများများကိုမေးဘူးပါတယ်အင်တာဗျူးလုပ်ရဲသူတို့လက်ခံထားရတာကိုဆိုတော့အမေရိကန်အတွက်မြန်မာနိုင်ငံပြည်တိုင်ဝမ်လျှောက်အရေးမကြီးဘူးလို့ပြောမှာဖြစ်ပါတယ်။ဒါကြောင့်တိုင်ဝမ်ကိုပို့ပြီးအလေးထားတယ်မြန်မာကိုလျှောက်အရေးထားပါဘူး။အဲဒါဆိုရင်ဒီအမေရိကန်သူ့ကိုယ်သူပေါ့ဟိုဒီမိုကရေစီပြရုပ်တစ်ခုဖြစ်မှတ်ယူထားတာပါ။အဲတော့ဒီမိုကရေစီနိုင်ငံတစ်ခုပြပြပြင်ပြင်ဖြစ်အောင်ဘယ်လိုဆက်ပြီးတော့သူကဖော်ဆောင်နိုင်မှာမလဲဘယ်လိုထိန်းထားနိုင်မှာမလဲ။အစူအဲ့ပြရုပ်ကိုသူအဲ့နာမည်ကိုထိန်းဖို့အတွက်သူကျွန်တော်ပထမဆုံးပြောခဲ့လိုပဲနှစ်ပိုင်းအနာရှင်စနစ်ဖယ်ရှားရေးမှာသူတို့ဟာကိုထိလျောက်အဲ့လိုပါဝင်တာတွေကိုသိတက်တက်ကြွကြမလုပ်ဘူးသူတို့အချိုးစီမံချင်းချင်းပြီးတော့ငါတို့နှိမ့်လာသွားမလားဆိုတာတွက်ပြီးလုပ်မယ်သို့တော်လည်းပဲဒီမိုကရေစီအနာရှင်စနစ်ကိုတနေ့ဖယ်ရှားပြီးတော့လမ်းအဟလေးရသွားရင်တော့ဒီမိုကရေစီစနစ်ထွန်းကားရတဲ့အများကြီးအကူအညီပေးနိုင်ပါတယ်ဒါကြောင့်လည်းပဲတချို့ပညာရှင်တွေကအမေရိကန်ဟာအခုစစ်ကောင်စီကိုလုံးဝပြစ်ပစ်ခါလှုပ်ထမ်းမဲ့အစားသူတို့ကိုနည်းနည်းလေးလမ်းစာပေးပြီးတော့သူတို့အဟလေးပြအောင်ဖွင့်ပေးလိုက်ပါလားနမူနာပါပြလဲဆိုတော့အိုဘားမားလက်ထက်တုန်းကအိုဘားမားလက်ထက်တုန်းကအဲ့လိုလှုပ်ခဲတဲ့အတွက်ကြောင့်ဦးသိန်းစိန်အစိုးရကလည်းပဲနည်းနည်းဟပယ်တော့အိုဘားမားကစကူရိုင်းအဲ့ကိုသွားနောက်ပြီးဗြိတိန်ဝန်ကြီးချုပ်တို့ပါလို့သူတို့သွားကြပြီးတော့ဒီမိုကရေစီပြန်လဲဖော်ဆောင်ရတဲ့သူစီးပွားရေးအဖြစ်ရင်းနှီးမြှုပ်နှံမှုတွေအများကြီးလှုပ်လာတဲ့နောက်ပြီးတော့ဒီကဒီမိုကရေစီဖော်ဆောင်ရေးအဖွဲ့အစည်းတွေဒီမိုကရေစီနဲ့ပတ်သက်တဲ့ institution တွေပေါ်ပေါက်လာအောင်သူတို့စီးပွားရေးပညာရေးလေ့ကျင့်မှုအများကြီးအခုကြီးပေးလာတယ်။အဲ့ပုံစံမျိုးနဲ့လုပ်ရင်တော့ဖြစ်နိုင်ပါတယ်။ဆိုတော့ဒီမိုကရေစီအမေရိကန်ဒီမြန်မာနိုင်ငံပါဝင်ကမ္ဘာနိုင်ငံတွေမှာလည်းပဲအနာရှင်စနစ်ဖယ်ရှားရေးထိတိုက်ပြင်ဆိုင်မှုလုပ်တာထက်အဲ့လမ်းပွင့်ပြတဲ့နေရာမှာဝင်ပြီးတော့ခုနပြောသလိုစီးပွားရေးပညာရေးလူမှုရေးအဖြစ်democracy institution တွေဖန်တီးပေးနိုင်တဲ့နေရာမှာတော့အများကြီးအရေးပါမယ်ထင်ပါတယ်။ဒါပေမဲ့ American ကကြတော့အခုစစ်ကောင်စီနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေကိုပေါ့ဟိုအရေးယူတန်ခတ်ပိတ်ဆို့မှုတွေလုပ်နေရပါဒါဘယ်လောက်ထိထိရောက်ပါသလဲ။အဲ့ဒါလည်း controversial လို့ပြောရင်တော့ရပါတယ်။ပညာရှင်တော်တော်များများကဒါ sanction ကိုအားမပေးပါဘူး။sanction ဆာမထီရောက်ဘူးလို့ပြဆပါတယ်ဆိုတော့အိုဘားမားလက်ထက်မှာမြန်မာနိုင်ငံမှာပွင့်လင်းပြီးတော့လက်ခဲ့တဲ့ sanction ကြောင့်မဟုတ်ပါဘူး sanction ကိုဖယ်ပြီးတော့အဲ့လိုဟာလေးပြလိုက်တာကသူတို့ဝင်လိုက်တဲ့သဘောကြောင့်ဆက်ပြီးတော့ပွင့်လင်းသွားတာဖြစ်တယ်လို့သုံးသပ်ကြပါတယ် sanction ပေးနေလို့တချို့က sanction ဟာပြည်သူလူထုကသာပူပြီးနစ်နာရဲလို့ပြောကြပါတယ်သူတို့က targeted sanction ပြည်သူကိုမထိခိုက်အောင်လုပ်တဲ့ဆိုပေမဲ့လည်းချမ်းသာတဲ့လူတွေချမ်းသာနေတာပဲအထူးသဖြင့်အဲ့စစ်တပ်ကလူတွေရဲ့ crony တွေရဲ့သူတို့ဗိုလ်ချုပ်တွေဘယ်လောက်ချမ်းသာနေကြလဲဆိုတော့သူတို့ကတော့ချမ်းသာပြီးရင်ချမ်းသာနေမှာပဲ sanction ကြောင့်ဆိုတော့အလုံးအထက်လုပ်ငန်းကလူတွေအလုံးလည်းမဲ့ဖြစ်တာတွေစသဖြင့်ပေါ့လေအများကြီးဖြစ်လာပါတယ်ဆိုတော့ဒါကြောင့် sanction ဟာသိထိရောက်တယ်လို့တော့လူတိုင်းကလက်မခံကြပါဘူးဒါပေမဲ့တချို့ကလည်း sanction ထားတယ်ပြရင်အတက်ကြတယ်သို့တော်လည်းပဲလူအများစုကလည်းပဲသူတို့စိတ်မကောင်းဖြစ်ရတယ်ဖိအားပေးရယ် sanction လုပ်တယ်ဆိုရင်ကြည့်ပါကျွန်တော်တို့ကပြစ်သက်တွေလည်းပဲအဲ့ဒါဟာတိုက်ကြတာပဲများသောအားဖြင့်တွေးရပါတယ်ဆိုတော့သိတော့အမကိုလောက်ထင်ပါတယ် sanction လုပ်နေရတယ်အဲ့တော့ဒီမြန်မာအရေးမှာပါဟိုအမေရိကန်ကတခြားနိုင်ငံအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်တာရောရှိပါလားတခြားနိုင်ငံတွေတခြားအဖွဲ့အစည်းတွေရောဟိုဘယ်လောက်ထိမြန်မာနိုင်ငံအတွက်ဆောင်ရွက်ပေးတာရှိပါလဲဆောင်ရွက်ပေးတယ်ဒါပေမဲ့နိုင်ငံတကာပေါ့လေနိုင်ငံတကာကိုကြည့်ရင်နှစ်ချမ်းကွဲနေတာမှာကစိတ်ပြီးအဓိကအားနေကြပါပဲဒီဒီမိုကရေစီလိုလာတဲ့နိုင်ငံတွေအမေရိကန်ဥဆောင်ပြီးတော့ဘယ်လောက်ပဲအင်တိုင်းအတိုင်းလှုပ်လှုပ်တစ်ဖက်မှာတရုတ်တို့ရုရှားကစစ်ကောင်စီဘက်ကနေပြီးတော့လုံအောင်ပန်ဖို့ပြင်နေတော့ဘယ်လို့မှမထိခိုက်နိုင်ပါဘူးသူတို့ကအနေသားကြီးပဲသူတို့ဟိုဘက်တွန်းပို့သူလိုပဲဖြစ်မယ်ဆိုတော့လည်းပဲအများအားစဉ်းစားနေရတယ်အမေရိကန်ကလည်းဒီကောင်စဉ်းစားမှာပဲကျန်တဲ့နိုင်ငံတွေကလည်းပဲဂျေယူရင်ငွေနဲ့ပူရောက်သွားမလားအိန္ဒိယဆိုအများအားပြောနေတာပဲအိန္ဒိယလွတ်လွတ်ရတာဟာငါတို့ကတွန်းပို့လိုက်ရင်မြန်မာကတရုတ်ဘက်ပါသွားမှာအဲ့ဒါအောင်လုံရပါတယ်ဆိုပြီးပြောနေကြတာပါဆိုတော့နိုင်ငံတကာအဖွဲ့အစည်းတွေမှာလည်းပဲသူတို့ချင်းချင်းသဘောထားတိုက်ဆိုင်မှုညီညွတ်မှုရှိနေတော့ဖြစ်နေမှာပဲကမ္ဘာဒီမိုကရေစီမြန်မာနိုင်ငံကတစ်ခုလုံးကထွန်းကားလာရေးကလည်းပဲဒီနိုင်ငံတွေအလုံးမှာတညီတညွတ်တဲ့ဖြစ်မှာဆိုတော့အဓိကကမ္ဘာအင်အားကြီးပြိုင်ဘက်နိုင်ငံတွေကတစ်ဖက်ကဒီမိုကရေစီကျန်တဲ့တစ်ဖက်ကဒီမိုကရေစီမဟုတ်တဲ့နိုင်ငံဆိုတော့တကိစ္စမှာဒီမိုကရေစီထွန်းကားရေးဟာနိုင်ငံတော်အခင်းချင်းအသိပြီးတော့ကိုထိလက်ရောက်တာအခြေအနေအခင်းချင်းသိပြီးတော့ဒါဘာဒီကံမြန်မာသိမကောက်ဘူးလို့ပဲပြောမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေရာမှာတခုမေးကြည့်ချင်ပါတယ်ဒီလိုအခင်းကျင်းမျိုးမှာပေါ့ဒီမြန်မာနိုင်ငံကဒီမိုကရေစီလူလားသူတွေရဲ့အခန်းကဏ္ဍကဘယ်လောက်ထိအရေးပါပါလဲအရေးကြီးဆုံးပါပဲဒီမိုကရေစီ
can neither be imported nor exported. Democracy ဟာသူများစီဟာတင်သွင်းလို့လည်းမရဘူးဝယ်ယူလို့မရဘူးကိုယ်နိုင်ငံတွေမှာကိုယ်ဖန်တီးကြမယ်ကိစ္စသာဖြစ်ပါတယ်ဒီမိုကရေစီဆိုတော့မြန်မာပြည်သူတွေဟာပိုပြီးစည်းလုံးညီမှုရှိဖို့လိုတယ်နောက်ပြီးဒီမိုကရေစီလိုလာတဲ့စိတ်ဓာတ်တွေလူတွေစီကံတာဝန်ယူမှုစသဖြင့်ပေါ့လေအစအစအရာရာအာပညာရေးပေါ့လေသူတို့အသိဉာဏ်မြင့်မအောင်သူတို့လိုရမယ်စည်းလုံးညီမှုရှိဖို့လိုတယ်ကိုကျိုးကိုကြည့်ပြီးတော့ငါကျိုးစီပါရှိရင်ပြီးရောဆူပြီးတော့အများအကျိုးကိုပြစ်ပယ်ပြီးတော့လွတ်တဲ့စိတ်ဓာတ်မျိုးကိုဆုံးဖြတ်ဖို့လိုတယ်အဲ့ဒါမျိုးတွေစူပောင်းပြီးတော့ညီညာညာလောက်ရမှာဖြစ်ပါတယ်အချိန်ယူပြီးတဖြည်းဖြည်းသွားမယ်ကိစ္စလို့ထင်ပါတယ်မျက်စိမြန်မာအရေးမှာဟို American စီကနေပြီးတော့ထင်သလောက်အကူအညီတွေမရတော့ဘူးဆိုရင်ဒီဒီမိုကရေစီအရေးလိုလားသူတွေအနေနဲ့ဘာဆက်လုပ်တဲ့ထင်ပါလဲကိုကိုအားကိုးရမှာပေါ့ဒါကတော့မြန်မာ American ကိုစကြရတယ်မသိပြီးတော့အားထားလို့ဖြစ်တာသူတို့ကသိပြီးလုံးဝလုံးလုံးလည်းလည်းအထာလို့မင်းရပါဘူးဆိုတော့ကျွန်တော်တို့သွားကြပြောသလိုပဲကိုရိုဘက်ကတိဆောက်မှာပေါ့လေတချိန်ညီမှာတော့အလှည့်ပြောင်းဖြစ်လာမှာပဲအခုလည်းပဲမိမျိုးစုနဲ့တိုက်ပွဲဝင်နေရတယ်ရုံးကန်နေရတယ်ဆိုတော့အလှည့်ပြောင်းဖြစ်လာတဲ့အခါကိုရိုဘက်ကအစဉ်သင့်ဖြစ်နေအောင်ညီညွတ်ညွတ်ဆက်သွားဖို့ပဲလိုတယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအခုလိုဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဦးကျော်ဆန်းသာရှင်